YBS ငွေပေးချေရေးကတ်စနစ်ကိုဇူလိုင်လ22ရက်မှာစတင်မှာဖြစ်တယ်လို့ကတ်တစ်ခုကိုငွေ2000နဲ့ရောင်းချသွားမယ်လို့ Asia Starmer Company ကပြောပါတယ်ဒီသတင်းကိုတော့စုမှုအောင်ကပေးပို့ထားပါတယ်ရှင်ရန်ကုန်မြို့မှာဖြစ်ဆွဲနေတဲ့ YBS ရင်းနှီးတဲ့က YBC အများပိုင်းကုမ္ပဏီနဲ့ Bandula တိတ်ပို့ဆောင်ရေးအများပိုင်းကုမ္ပဏီကရင်းစီ590ကျော်ကိုဇူလိုင်လ22ရက်နေ့ကစပြီးကတ်စနစ်နဲ့ငွေကြေးကောက်ခံမှုတွေလှုပ်ဆောင်တော့မှာပါ YBC ကုမ္ပဏီကရင်းလိုက်ပေါင်း9လိုင်းနဲ့ Bandula ကုမ္ပဏီကရင်းလိုက်ပေါင်း9လိုင်းမှာကတ်စနစ်စတင်အသုံးပြုလို့ရမှာဖြစ်တယ်လို့တဖြည်းဖြည်းနဲ့ရင်းလိုက်တွေတိုးချက်သွားမယ်လို့လည်း Asia Starmer ကုမ္ပဏီကပြောပါတယ် YBS ငွေပေးချေကတ်တွေကိုဇူလိုင်လ16ရက်နေ့ကစပြီး GNG Store ဆိုင်တရာကျော်မှာငွေကြေးနေရာနဲ့ဝယ်ယူရမှာဖြစ်တယ်လို့ပထမတစ်လအတွက်9,000ငွေဖြစ်ရင်ကအခမဲ့ပေးသွားမယ်လို့လဲ Asia Starmer ကုမ္ပဏီကပြောပါတယ် So all along that night it was 900 ne 40 ဘောဆိုတော့အဲ့ဒါကိုစပြီးတော့နိုင်စက်အနေနဲ့စပြီးတော့တုံးဖို့လုပ်ပါမယ်20ရက်နေ့မှာစပါမယ်ဒီကဘူကတော့ကျွန်တော်က standard ကတ် 2,000 ဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်ရဲ့ standard price ပါဒီမှာလဲဝယ်ဝယ်အဲ့ဒီ agent မှာပဲ junior service center မှာဒီတိုက်တဲ့နေရာမှာ volunteer service ရှိတဲ့နေရာမှာကျွန်တော်တို့တိုက်တဲ့နေရာမှာဝယ် standard price 2,000 ဖြစ်ပါတယ်ဒါတော့ကတော့အမောင်းနေရတော့1000ကနေပြောဆိုတော့9000ဖြစ်လို့ရပါတယ်။ YBS ကစနစ်အသုံးပြုဖို့ရန်ကုန်မြို့မှာပြည့်စွက်နေတဲ့ YBS ရေးစီးရ1900ကျော်မှာဆက်တွေတက်ဆင်ထားပြီဖြစ်သလိုအဲ့ဒီတက်က YBC နဲ့ Bandula ကုမ္ပဏီကရင်းတွေမှာအရင်အသုံးပြုဖို့စီစဉ်ခဲ့တာလို့ YRD ကဇူလိုင်လ10ရက်နေ့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။တော့ကျွန်တော်တို့ပထမဆုံးအဲ့ဒါ YBC ကုမ္ပဏီဘန်ဒူလာကုမ္ပဏီရဲ့ရင်းလိုက်အချို့မှာစတင်ပါမယ်။ဒါလည်းကျွန်တော်တို့မှာရည်ရွယ်ချက်တွေထားပြီးတော့ဘယ်လိုလုပ်တာဖြစ်ပါလဲ။ဘာကြောင့်လဲ။ဒီမှာပါတဲ့ဟဲ့လားဆက်နေပါတယ်။အသုံးပြုတဲ့ user တွေပါတယ်။ထင်းကြောင်းမဲ့ဝန်ထမ်းတွေပါတယ်။ဒီလ21ရက်ကစပြီးတော့ကျွန်တော်တို့နဲ့ဟဲ့လားပြည်သူလူထုနဲ့ဒါခင်ဗျားတို့လည်းနောက်လို့ပြောမှာပေါ့ဒါတွေကကောင်းခြင်းမကောင်းခြင်းဒါတွေပေါ်မှာကျွန်တော်တို့ရယူမယ်ဒီလို့ရှိလို့တို့တဲ့ပြီးကျွန်တော်တို့ပြုပန်းသွားဖို့အတွက်ကိုဒါဇူလိုင်လ21ရက်မှာစတင်တော့မှာဖြစ်ပါလေလို့ဝမ်ပြဲငွေပေးချေကတ်ကိုငွေကျပ်2000နဲ့ရောင်းချမဲ့ပေါ့ငွေပမာဏသိမများတာကြောင့်နောက်ပိုင်းမှာအဆင်ပြေသွားနိုင်တယ်လို့ပြောဆိုတဲ့ခီးတဲ့တွေရှိသလိုလက်ရှိချိန်ဟာကြက်တန်းနေတဲ့ကာလဖြစ်လို့ခီးတဲ့တိုင်းကစနစ်အသုံးမပြုနိုင်ဘူးလို့လည်းပြောဆိုမှုတွေရှိပါတယ်ဘာလို့ဒီချိန်မှာ2000မပြောနဲ့ကျွန်တော် 100-200 တောင်မှရှားရခက်ခဲနေပြီလေမောဆိုင်ကတမားဆိုအတီဆုံးပဲအဲ့လိုချိန်မှာတော့2000ကြီးပေးရမှာဆိုတော့နည်းနည်းတော့ခက်ခဲလိမ့်မယ်လို့ထင်တယ်ဘာလို့ဆို free လုပ်ပေးရင်တော့ပိုကောင်းဝိုင်းမြဲငွေပေးချေကတ်နဲ့ပတ်သက်လို့ pilot project နေနဲ့ဤပညာစံသက်စီနင်းမှုတွေကိုလူရဲ့တရားလောက်သုံးပြီးပြုလုပ်ခဲ့သလိုဒုတိယချိန်ကတော့ဖေဖော်ဝါရီလ28ရက်နေ့ကနေမတ်လ22ရက်နေ့အထိပြုလုပ်ထားတာပါရန်ကုန်မြို့မှာပြည့်စွက်နေတဲ့ဝိုင်းပြဲရင်စီအား6000လောက်ရှိပြီးနေစည်ရင်စီရေ4,500 လောက်နဲ့ပြည့်စွက်ပေးနေသလိုနေ့စဉ်ခီးတဲ့13,800ကျော်ရှိတယ်လို့ YRD ကပြောဆိုထားပါတယ်ကျွန်တော်ကစုမှုအောင်ပါ Guarda tu araye